ယင်းနှီးမြုပ်နှံမှုလောကမှာနှစ်ပေါင်းများစွာအောင်မြင်နေသူတွေဟာဘလို့နီးလန်းတွေနဲ့ရပ်တည်နေကြတာလဲမိတ်ဆွေတယောက်အကိုတယောက်လို့ရင်းရင်းနှီးနှီးပြောပြပေးချင်ပါတယ်ဟိုရီကိုအေဂျီဟာနှစ်ပေါင်း26နှစ်ကြာယင်းနှီးမြုပ်နှံမှုနယ်ပယ်မှာလုပ်ကိုင်နေပြီးသူ့ရဲ့ Shinforoku Focus Fund ဆိုရင်10နှစ်ပြည့်ပြီဖြစ်ပါတယ်နာမည်ကျော် YouTuber Roger Papa တောင်အစပိုင်းမှာဟိုရီကိုအေဂျီနဲ့အင်တာဗျူးလုပ်ဖို့ချီတုံချတုံဖြစ်ခဲ့ရပါတယ်ဒါပေမဲ့သူ့ရဲ့ရေရှည်အောင်မြင်မှုတွေနောက်ွယ်ကလျှို့ဝှက်ချက်ကတော့သိထားသင့်ပါတယ် Roger Papa ရဲ့စာအုပ်ထဲမှာ Bud Magia ရဲ့အမြင်ကိုဖော်ပြထားပါတယ်ဈေးကွက်ဟာထိရောက်မှုရှိတာကြောင့်အညွန့်ကိန်းရင်းနှီးမြှုပ်နှံမှုကအကောင်းဆုံးလို့သူကပြောပါတယ် Stock စီးနှုန်းတွေဟာသတင်းအချက်လက်အားလုံးကိုထင်ဟပ်နေတယ်လို့ဆိုလိုတာပါဒါပေမဲ့ Grossman Stiglitz Paradox ကတော့ဈေးကွက်ဟာလုံးဝထိရောက်မှုမရှိနိုင်ဘူးလို့ထောက်ပြပါတယ်ဈေးကွက်သာလုံးဝထိရောက်နေရင်ဘယ်သူမှခွဲချမ်းစိတ်ဖြာတော့မှာမဟုတ်ပါဘူးအဲ့ဒီလိုဆိုရင်ဈေးကွက်ဟာထိရောက်မှုမရှိတော့တဲ့အခြေအနေကိုရောက်သွားပါလိမ့်မယ်ဒါဆိုဈေးကွက်ကိုဘယ်သူတွေကအမဲတမ်းအနိုင်ယူနိုင်ပါလဲ Horiko AG ကတော့ Grossman Stiglitz Paradox အကြောင်းကိုသိတဲ့သူနဲ့ပါတယ်လို့ထောက်ပြပါတယ်လက်ရှိအညွန့်ကိန်းရင်းနှီးမြှုပ်နှံမှုလွှမ်းမိုးမှုဟာဈေးကွက်ကိုပုံပြတ်စေတယ်လို့သူကယုံကြည်ပါတယ်ငွေကြီးအများစုအညွန့်ကိန်းရင်းနှီးမြှုပ်နှံမှုတွေကိုစီးဝင်သွားရင်တက်ကွယ်စွာစီမံခန့်ခွဲသူတွေညခွဲချမ်းစိတ်ဖြာသူတွေပျောက်ကွယ်သွားပါလိမ့်မယ်ဒါဆို stock ဈေးနှုန်းတွေဘာဖြစ်သွားမလဲဒီလိုအခြေအနေကမှအခွင့်အလမ်းတွေကိုဖော်ဆောင်ပေးနေပါတယ်တကယ်ပဲအညွန့်ကိန်းရန်ပုံငွေတွေလွှမ်းမိုးလာတာနဲ့အမျှတက်ကြွတဲ့ခွဲချမ်းစိတ်ဖြာသူတွေညော့နဲလာတယ်လို့ Horiko AG ကဆိုပါတယ်ခွဲချမ်းစိတ်ဖြာမှုနည်းပါလာတာနဲ့အမျှ stock ဈေးနှုန်းတွေဟာတိကျမှုနည်းပါလာပါတယ်ဒီလိုဈေးကွက်ပုံပြန်မှုတွေကထူးခြားတဲ့အခွင့်အလမ်းတွေကိုဖန်တီးပေးပါတယ်ဒါပေမဲ့ဘယ်လိုကျွမ်းကျင်ပညာရှင်တွေကဒါကိုအခွင့်ကောင်းယူနိုင်ပါလဲ Roger Papa က Warren Buffett ရဲ့1984ခုနှစ်ကိုလံဘီယာစီးပွားရေးကျောင်းမှာပြောခဲ့တဲ့မိန့်ခွန်းကိုကိုးကားခဲ့ပါတယ်မိန့်ခွန်းရဲ့ခေါင်းစဉ်ကတော့ The Super Investors of Graham and Doddsville Graham နဲ့ Doddsville မှာ super ယင်းနှီးမြှုပ်နှံသူများပဲဖြစ်ပါတယ် Buffett ဟာဈေးကွက်ကိုအမြဲတမ်းအနိုင်ယူနိုင်တဲ့တက်ကြွတဲ့ရန်ပုံငွေမျိုးစုံကိုမီးမောင်းထိုးပြခဲ့ပါတယ်ဒီရန်ပုံငွေတွေဟာ S&P 500ရဲ့9%ကနေ8%အထိပြန်အန်းငွေနဲ့နှိုင်းယှဉ်ရင်20%ကနေ30%ကျော်ပြန်အန်းငွေတွေကိုနှစ်ပေါင်း10နှစ်ကနေ20နှစ်အထိစဉ်ဆက်မပြတ်ရရှိခဲ့ပါတယ်။ဒါက3တန်း300မှာ20ချိန်ဒင်းကားပြပစ်ပြီးအနိုင်ရတဲ့သူ286ယောက်ရဲ့ကံကောင်းမှုမျိုးမဟုတ်ပါဘူး။အကယ်၍အနိုင်ရသူအားလုံးဟာတနေရာတွေကလာကြတယ်ဆိုရင်သူတို့မှာဘုံနီးလန်းတစ်ခုတော့ရှိနေမှာပါ။ဒီလိုထူးခြားတဲ့ရလဒ်တွေရဖို့Buffett ရဲ့ super ယင်းနှီးမြှုပ်နှံသူတွေတုံးတဲ့ဘုံနီးလန်းကဘာဖြစ်မလဲယင်းနှီးမြှုပ်နှံသူတွေရဲ့ပုံတူညီချက်ကတော့ Benjamin Graham နဲ့ David Dodd တို့ရဲ့တန်ဖိုးမြှုပ်နှံမှုအတွေးခေါ်ပါတယ်အချက်သုံးချက်ကိုသူတို့ကအဓိကထားပါပဲပထမတစ်ခုကတော့ကုမ္ပဏီတစ်ခုရဲ့တကယ့်တန်ဖိုးနဲ့သူ့ရဲ့ဈေးကွက်ပေါက်ဈေးကြားကကွာခြားချက်ကိုအာရုံစိုက်ဖို့ပါပဲဒုတိယအနေနဲ့ဈေးကွက်ပေါက်ဈေးကတကယ့်တန်ဖိုးအောက်တိတိတသားနေနေတဲ့အခါယင်းနှီးမြှုပ်နှံဖို့ပါပဲနောက်ဆုံးတစ်ခုကတော့ဈေးကွက်ပေါက်ဈေးကတကယ်တန်ဖိုးနဲ့တူလာတဲ့အထိစိတ်ရှည်ရှည်နဲ့ကြိုက်ထားဖို့ပါပဲဒီနီလမ်ကကန်ကောင်းမှုတက်တက်မဟုတ်ပဲပြန်လှုပ်လို့ရတဲ့နီလမ်ဖြစ်တယ်လို့ Buffett ကပြောခဲ့ပါတယ်ဒီအတွေးခေါ်ကို Horiko AG ရဲ့ရန်ပုံငွေကဘလို့အကောင့်ထဲပေါ်တယ်လဲသူက Buffett မိတ်သွားနိုင်တဲ့အချက်တွေကိုဘလို့ဖြည့်ဆွတ်ထားတယ်လဲ Horiko AG ကသူ့ရဲ့ FANG Fund ကကောင်းမွန်တဲ့လုပ်ငန်းတွေကိုဈေးပေါပေါနဲ့ဝယ်ယူပြီးရေရှည်ရင်းနှီးမြှုပ်နှံတဲ့ Buffett ရဲ့နီလန်ကိုလိုက်နာတယ်လို့အတည်ပြုပါတယ်ဒါပေမဲ့ Buffett နဲ့ကွဲပြားတဲ့အချက်နှစ်ချက်ကိုသူကထပ်ဖြည့်ထားပါတယ်ပထမတစ်ခုကတော့နားမလည်တဲ့အရာကို Buffett ကယင်းနှီးမြှုပ်နှံခြင်းမရှိပါဘူးဒါပေမဲ့ Horiko AG ကတော့ကျန်းမာရေးကဏ္ဍလိုမျိုးအချို့ကဏ္ဍတွေကလွဲရင်ကျွမ်းကျင်သူတွေအနေနဲ့ဖြစ်နိုင်သမျှအရာအလုံးကိုနားလည်ဖို့ကြိုးစားရမယ်လို့ယုံကြည်ပါတယ်ဒါဆိုဒုတိယအချက်အနေနဲ့ Horiko AG က Buffett ရဲ့ယူရအသိပညာနဲ့ဘယ်နေရာမှာကွဲပြားပြီးဒီနေ့ခေတ်ဈေးကွက်တွေဘာကြောင့်အရေးကြီးတာလဲဒုတိယအချက်ကတော့ Buffett ကတိုးတက်မှုကိုအလေးမထားဘဲအကဲဖြတ်တာပါဒါပေမဲ့ Horiko AG ကတော့ stock တန်ဖိုးအများစုဟာတိုးတက်မှုကနေလာတာဖြစ်ပြီးဒါကို Buffett ကနီးပညာ stock အများစုမှာလွဲချော့ခဲ့တယ်လို့ဆိုပါတယ်Horiko AG ဟာတန်ဖိုး stock နဲ့တိုးတက်မှု stock ဆိုပြီးခွဲခြားခြင်းမရှိဘဲစူးစီပေါင်းအလားအလာကိုသာအကဲဖြတ်ပါတယ်အဓိကအချက်ကတော့ဈေးနှုန်းမြင့်နေပြီးသား stock တွေကိုရှောင်ကျဉ်ဖို့ပါပဲNasdaq 100မှာလာတဲ့ stock အချို့လိုမျိုးဈေးမြင့်နေတဲ့ stock တွေဟာထောင်ချောက်ဖြစ်နိုင်ပါတယ်
ဒါဆိုဒီနေရာမှာကဒီနေ့ခေတ်ရေးပန်းစားနေတဲ့ AI လိုမျိုးအကြောင်းအရာတွေမှာဘယ်လိုအသုံးဝင်မလဲယင်းဒီမြုပ်နှံသူတွေကဒီလိုခေါင်းစဉ်တွေကိုလိုက်တဲ့အခါဘယ်လိုအမှားမျိုးလုပ်မိတတ်တယ်လဲ ယင်းနှီးမြုပ်နှံသူတွေဟာ AI Artificial Intelligence လိုမျိုးခေတ်ကြီးစည်းကြောင်း stock တွေမှာအနာဂတ်အလားအလာကိုမျှော်မှန်းပြီးခုံဝင်တတ်ကြပါတယ်။ဒါပေမဲ့ Horico AG ကတော့ဒီလိုရေပန်းစားနေတဲ့အချိန်မှာ stock အများစုကဈေးကွက်ထဲမှာဝယ်ယူခံပြီးသားဖြစ်နေပြီလို့သတိပေးပါတယ်။ရီမန်းချက်ကဈေးနှုန်းတက်ဖို့ဆိုရင်ဈေးပေါ်ပေါ်နဲ့ဝယ်ဖို့လိုပါတယ်။ဈေးနှုန်းတွေအတက်များနေပြီးသား stock တွေကထက်ပြီးသိမ့်မတက်နိုင်တော့ပါဘူး။ဒါက risk စွန့်စားမှုရဲ့အထိပ္ပယ်ကိုနားလည်မှုလွဲခြင်းကိုဥတည်ပါတယ်။ Graham ရဲ့အဆိုအရတကယ်ရင်းနှီးမြုပ်နှံမှုစွန့်စားမှုဆိုတာဘာကိုဆိုလိုတာလဲ။လူအများစုယုံကြည်ထားတာနဲ့ဘယ်လိုကွာခြားတယ်လဲ။ လူများစုကစွန့်စားမှုကိုဈေးနှုန်းမတည်ငြိမ်မှုဥပမာ growth stock တွေ Bitcoin နဲ့တူညီတယ်လို့ယူဆကြပါတယ်။ဒါပေမဲ့ Graham ရဲ့အဓိပ္ပာယ်ဖွင့်ဆိုချက်ကတော့စွန့်စားမှုဆိုတာငွေကြေးအမြဲတမ်းဆုံးရှုံးတာကိုဆိုလိုပါတယ်။ယာယီဈေးနှုန်းကျဆင်းမှုတွေဟာစွန့်စားမှုမဟုတ်ပါဘူး။အခြေခံတန်ဖိုးခိုင်မာနေရင်ဒါဟာယင်းနှီးမြုပ်နှံမှုအခွင့်အလမ်းပါပဲ။တကယ်တန်ဖိုးကိုမှန်မှန်ကန်ကန်ဆုံးဖြတ်နိုင်ရင်ယင်းနှီးမြုပ်နှံမှုကွဲပြားအောင်လုပ်ခြင်းဟာအခွင့်အရေးဆုံးရှုံးတာဖြစ်နိုင်ပါတယ်။ကောင်းမွန်စွာခွဲခြားစိတ်ခါရတဲ့3မိနစ်အနည်းငယ်မှာစူးစီးယင်းနှီးမြုပ်နှံခြင်းကပုံမမြင့်မာတဲ့ပြန်အံ့ငွေရရှိနိုင်ပါတယ်။ဈေးကွက်မတည်ငြိမ်မှုတွေကတကယ် risk မဟုတ်ဘူးဆိုရင်ယင်းနှီးမြုပ်နှံမှုတွေမကြာခဏရစ်ချူတတ်တဲ့တကယ် risk ကပါလေ။ Horico AG ရဲ့အတွေ့အခေါ်ကဒါကိုဘယ်လိုကိုင်းတွယ်ဖြေရှင်းတယ်လဲ။ Horico AG က risk of not taking risk စွန့်စားမှုမယူခြင်းရဲ့စွန့်စားမှုလို့အမည်ရတဲ့စာအုပ်တုပ်ကိုရေးခဲ့ပါတယ်။သူက risk အမျိုးအစားတွေကိုခွဲခြားပြပါတယ်။ high risk high return စွန့်စားမှုများပြီးအကျိုးမြတ်များတာ low risk low return စွန့်စားမှုနည်းပြီးအကျိုးမြတ်နည်းတာနဲ့ high risk low return စွန့်စားမှုများပြီးအကျိုးမြတ်နည်းတာဆိုပြီး၃မျိုးရှိပါတယ်။နောက်ဆုံးအမျိုးအစားကိုတော့ရှောင်တင်ပါတယ်။ low risk high return ဆိုတာတော့မရှိပါဘူး။ stock ဈေးကွက်မှာယင်းနှီးမြုပ်နှံမယ်ဆိုရင်ဈေးနှုန်းမတည်ငြိမ်မှုကိုလက်ခံဖို့စိတ်ပိုင်းဆိုင်ရာပြင်ဆင်ထားရမှာပါဈေးကျရင်မကြေမနပ်ဖြစ်ပြီးဈေးတက်ရင်တိတ်ဆိတ်နေတာကစိတ်ထက်မခိုင်မာမှုကိုပြသရာရောက်ပါတယ်ယင်းနှီးမြုပ်နှံမှုမှာစွန့်စားမှုယူရမှာပါဆိုတဲ့အချက်ကိုသူကထပ်ခါတလဲလဲပြောပါတယ်ဒီလိုကမ္ဘာလုံးဆိုင်ရာအဖြစ်အပျက်တွေနဲ့ကုသယောဂတွေမှာစွန့်စားမှုအပေါ်ဒီအမြင်ကဘယ်လိုအသုံးဝင်တယ်လဲရေရှည်တန်ဖိုးရဲ့အဆက်မှန်သဘောကိုဒါကဘာကိုဖော်ပြတယ်လဲ အီရန်အခြေအနေအခွန်အားတွေဒါမှမဟုတ်ကတ်ယောဂတွေလိုအဖြစ်အပျက်တွေဟာစီးပွားရေးလုပ်ငန်းတွေရဲ့ရေရှည်တကယ်တန်ဖိုးကိုပြောင်းလဲစေတာမျိုးမရှိပါဘူးပြောင်းလဲတာကယင်းနှီးမြုပ်နှံသူတွေရဲ့စိတ်ပညာပဲဖြစ်ပါတယ်ရေရှည်အညုံကိန်းယင်းနှီးမြုပ်နှံသူပဲလို့ပြောတဲ့သူတွေဟာနောက်ထပ်ရက်မှာရောင်းထုတ်လိုက်တတ်ကြပါတယ်ဒီလိုစိတ်ပိုင်းဆိုင်ရာပြောင်းလဲတွေကကောင်းမွန်တဲ့စီးပွားရေးလုပ်ငန်းတွေကိုဈေးပေါ်ပေါ်နဲ့ဝယ်ယူဖို့အခွင့်အလမ်းတွေကိုဖန်တီးပေးပါတယ်ပင်ပဖြစ်ရတွေကကုမ္ပဏီတန်ဖိုးကိုမထိခိုက်ဘူးဆိုရင် Amazon ဝန်ထမ်းတွေလိုတာမန်လူတွေအနေနဲ့ဈေးကွက်ဆူညံမှုတွေကြားကနေကုမ္ပဏီတစ်ခုရဲ့တကယ်တိုးတက်မှုနဲ့တန်ဖိုးကိုဘယ်လိုနားလည်နိုင်မလဲ Roger Papa က Amazon မှာသူ့အလုပ်လုပ်စဉ်ကဝန်ထမ်းတွေတောင် stock ဈေးနှုန်းဒါမှမဟုတ်ကုမ္ပဏီတိုးတက်မှုကိုခံမှန်းရခက်ခဲခဲ့တဲ့အကြောင်းပြန်ပြောပြပါတယ်။ Horico AG ကတော့ Amazon ရဲ့တိုးတက်မှုဟာအမျက်ငွေကနေတယ်မဟုတ်ပဲငွေသားစီးဆင်းမှုကိုပြန်လည်ရင်းနှီးမြှုပ်နှံခြင်းကနေလာတာလို့ရှင်းပြပါတယ်။ပြန်လည်ရင်းနှီးမြှုပ်နှံမှုအပေါ်ပြန်အန်းငွေ Amazon ရဲ့30%ခန့်ကိုခွဲခြမ်းစိတ်ဖြာတာကအရေးကြီးပါတယ်။ဒါကကျွမ်းကျင်သူအဆင့်ခွဲခြမ်းစိတ်ဖြာမှုဖြစ်ပါတယ်။အမျက်ဝေးစုပေးတဲ့ကုမ္ပဏီနဲ့အမျက်အားလုံးကိုပြန်လည်ရင်းနှီးမြှုပ်နှံတဲ့ကုမ္ပဏီကြားမှာ Horico AG ကတော့ရေရှည်တိုးတက်မှုအတွက်နောက်ကုမ္ပဏီကိုပို့ကြိုက်ပါတယ်။ AI Artificial Intelligence ကများပြားတဲ့ရင်းနှီးမြှုပ်နှံမှုတွေလိုအပ်ပြီးအမျက်အစွန်းရဖို့အချိန်ယူနိုင်တဲ့အတွက်ရင်းနှီးမြှုပ်နှံသူတွေအနေနဲ့ဒီလိုရေရှည်ငွေအင်အားကြီးမားတဲ့ရင်းနှီးမြှုပ်နှံမှုတွေကိုဘယ်လိုအကဲဖြတ်သင့်တယ်လဲ။ လက်ရှိ AI Artificial Intelligence ရင်းနှီးမြှုပ်နှံမှုတွေဥပမာ Amazon ရဲ့$2,200 ဟာကနဦးတန်ဖိုးရောကြမှုတွေနဲ့ earnings per share EPS နည်းပါးမှုတွေကြောင့်ရေတိုရင်းနှီးမြှုပ်နှံသူတွေကိုစိုးရိမ်စေပါတယ်။ကျွမ်းကျင်သူတွေရဲ့နည်းလမ်းကတော့လာမယ့်9နှစ်အတွက် discounted cash flow DCF ရှော့ဈေးဖြင့်တွက်ချက်သောငွေသားစီးဆင်းမှုကိုအသုံးပြုတာပါ။တန်ဖိုးရောကြမှုကအနာဂတ်ငွေသားစီးဆင်းမှုတွက်ချက်ရမှာငွေသားထုတ်ယူမှု cash outflow မဟုတ်ပါဘူး။ Horico AG က Amazon ရဲ့ AI Artificial Intelligence ရင်းနှီးမြှုပ်နှံမှုကနေနှစ်အနည်းငယ်အတွင်း12%ပြန်အန်းငွေရရှိမယ်လို့ညွှန်လင့်ထားပြီးဒီရင်းနှီးမြှုပ်နှံမှုမြင့်မားတာကိုဒါကသက်သေပြပါတယ်။ဒီလိုများပြားတဲ့ရင်းနှီးမြှုပ်နှံမှုတွေကဘာကြောင့်ဆင်ခြင်တုံတရားနဲ့ကိုက်ညီနေတာလဲ။ ၎င်းရဲ့အမျက်အစွန်းရဖို့အချိန်ယူရနိုင်တဲ့ကာလတစ်ခုမှာတောင် AI
artificial intelligence ဈေးကွက်ရဲ့တကယ့်ခံမှန်းရခတ်တဲ့ပမာဏကဘယ်လောက်ရှိနေသလဲ Horico AG က AI ဈေးကွက်ကိုများစွာ short တွက်ထားတယ်လို့ယုံကြည်ပါတယ်။ဒါဟာ internet, telecom လိုမျိုးဒေါ်လာရာပေါင်းများစွာဈေးကွက်မျိုးမဟုတ်ပါဘူး။အလုပ်သမားတွေကိုအစားထိုးနိုင်တဲ့အတွက်ဒေါ်လာ30 trillion ဈေးကွက်ထိပါတယ်။အကယ်၍ Mixway ဟာနှစ်စဉ်ဒေါ်လာ30 trillion ကိုချွေတာနိုင်မယ်ဆိုရင်လက်ရှိများပြားတဲ့ယင်းနှိမ့်မြုပ်နှံမှုတွေကနည်းနေပါသေးတယ်။ AI မှာဈေးပေါပေါနဲ့ဝယ်ယူနိုင်တဲ့ကောင်းမွန်တဲ့စီးပွားရေးလုပ်ငန်းတွေအများကြီးရှိပါတယ်။ဒါပေမဲ့ဒီလိုများပြားတဲ့အလားအလာတွေရှိနေတာတောင် AI ကအလို့ကင်ဆုံးရှုံးမှုတွေနဲ့စီးပွားရေးစိုးရိမ်မှုတွေကိုမဖြစ်စေဘူးလား။ဒါကစီးပွားရေးကျဆင်းမှုကိုဥတီနိုင်တယ်လို့တချို့ကဘာကြောင့်စိုးရိမ်နေကြတာလဲ။ AI ဟာတကယ်ပဲအလုတ်အကင်အစားထိုးမှုတွေကိုဖြစ်ပေါ်စေပါတယ်။ဥပမာ Meta ကဝန်ထမ်းအင်အားလျှော့ချတာနဲ့လူငယ်အလုတ်လက်မဲ့နှုံမြင့်တက်လာတာမျိုးပေါ့။တမိုင်းကြောင်အရာဆိုရင်ကုန်ထုတ်စွမ်းအားတော်လှန်ရေးတွေဟာအမေရိကန်မှာဆိုရင်10နှစ်တစ်ကြိမ်လောက်ဖြစ်ပေါ်လေးရှိပြီးအစပိုင်းမှာတော့အလုတ်ကင်လျှော့ချမှုတွေဖြစ်ပေါ်တတ်ပါတယ်။ဒါပေမဲ့လူသားတွေဟာလိုက်လျောညီတွေ့ဖြစ်အောင်နေတတ်ပြီးအလုတ်အကင်အသစ်တွေဥပမာ Uber Eats အပိုသမားတွေရေမောင်းတွေဒါမှမဟုတ်စီးပွားရေးလုပ်ငန်းအသစ်တွေကိုဖန်တီးတတ်ကြပါတယ်။ရထားလက်မှတ်ရောင်းနေသူတွေဘဏ်ကငွေရည်တွက်တဲ့သူတွေလိုမျိုးအလုတ်ကင်တွေပျောက်ကွယ်သွားပြီးမြဲပုံမကုန်ထုတ်စွမ်းအားကောင်းတဲ့အလုတ်ကင်အသစ်တွေထွက်ပေါ်လာပါတယ်။ကုန်ထုတ်စွမ်းအားတော်လှန်ရေးကာလမှာအလုတ်လက်မိတ်ဖြစ်မှာကိုစိုးရင်ပူပန်တာဟာရေတိုအမြင်သာဖြစ်တယ်လို့ဟိုရီကိုအီဂျီကယုံကြည်ပါတယ်။လူသားတွေဟာအမြဲတမ်းတီထွင်ဖန်တီးကြမှာပါလို့သူကပြောပါတယ်။ဒါဆိုအဓိကအချက်ကဖာလေ။ရေတိုစိုးရင်မှုတွေနဲ့ခိတခဏရေပန်းစားတာတွေပြည်နေတဲ့ကဘာကြီးမှာဟိုရီကိုအီဂျီရဲ့ရေရှိစီယန်ရှိတဲ့နီလန်ကဘလို့ထူကြတယ်လေ။ Roger Papa က Horico EG ရဲ့2014ခုနှစ်ထုတ် The Risk of Not Taking Risk စွန့်စားမှုမယူခြင်းရဲ့စွန့်စားမှုစာအုပ်ကိုချီးကျူးခဲ့ပါတယ်။စာအုပ်ထဲမှာရန်ငယ်တန်ဖိုးကျဆင်းမှုနဲ့မညီမျှမှုတွေကျဲပြန်လာတာလို့လက်ရှိခေတ်ရည်စည်းကောင်းတွေကိုတိကျစွာခံမှန်းထားပါတယ်။ Horico EG ဟာအမေရိကန်မှာတက်ကွယ်တဲ့ရန်ပုံငွေမန်နေဂျာတူအဖြစ်နဲ့ Shinforoku Focus Fund ကိုလည်းအောင်မြင်စွာစီမံခန့်ခွဲနေပါတယ်။သူကဈေးကွက်ရဲ့အပြောင်းလဲတွေကိုနားလည်သည့်ဒါကိုယင်းနှိမ့်မြုပ်နှံသူတွေအတွက်အကောင်းဆုံးဖြစ်အောင်လှုပ်ဆောင်ပေးနေပါတယ်။ယင်းနှိမ့်မြုပ်နှံမှုမှာစွန့်စားမှုယူရမှာပါဆိုတဲ့အချက်ကိုယင်းနှိမ့်မြုပ်နှံသူတွေနားလည်လက်ခံရပါမယ်။လူအများစုကဘန်ကြီးတစ်ခုကိုရွေးချယ်နိုင်ပေမဲ့ Horico EG ကိုရွေးချယ်တဲ့သူတွေဟာကြီးမားတဲ့စွန့်စားမှုကိုတွက်ချက်ယူပြီးဖြစ်ပါတယ်။ဒါကိုသူကချီးကျူးပါတယ်။အညွန်းကိန်းယင်းနှိမ့်မြုပ်နှံမှုကအငွေထက်ပိုကောင်းပေမဲ့အခုချိန်မှာဈေးကွက်ကိုပုံပြက်စေနေပါပြီ။ဒါကြောင့်နောင်လာမဲ့ဈေးကွက်အပြောင်းလဲတွေကိုနားလည်ဖို့ရှေ့ဆောင်ယင်းနှိမ့်မြုပ်နှံတွေလိုအပ်နေပါတယ်။ Horico EG ကိုလိုက်နာတဲ့သူတွေဟာဒီခေတ်ရှေ့ပြီးအယူအဆကိုနားလည်ပြီးသူတွေဖြစ်ပါတယ်။